မင်္ဂလာပါသူတို့ online ကနေကြိုဆိုပါရစေ။ပထမဆုံးပြောပြချင်တာကတော့ခွန်နီဝေးဆိုတဲ့ account ကနေတင်လာတဲ့အင်းလေးကန်နီကကြေးရွာတချို့မှာဈေးနှုန်းမရှိတဲ့အတွက်ခရမ်းကျင်တွေကိုတွန်ပစ်ပြီးတော့လိုချင်ရင်အခမဲ့လာယူလို့ရတယ်ဆိုတဲ့အကြောင်းအရာလေးတွေပါ။အဲဈေးနှုန်းမရှိလို့တွန်ပစ်တယ်တဲ့။တချံလုံးမဲ့နေတာကိုလည်းဒီတိုင်းထားကြတယ်တဲ့။လိုချင်ရင်အကုန်ခူးသွားပါလို့ပြောတယ်တဲ့။လိုချင်တဲ့သူတွေတရွာလုံးခေါ်လာခူးလာပေးပါဆိုပြီးတော့အင်းလေးကန်ဘက်ကကြေးရွာတွေမှာစေနှုံနေတာကြောင့်ခရမ်းကျင်တီးတွေတောင်ပုံရံပုံဒီတိုင်းပဲပုံထားကြတယ်ဆိုတဲ့အကြောင်းအရာလေးပါဒီ post လေးကိုတော့လူပေါင်း300နီးပါးကနေမျှဝေထားကြပါတယ် comment တွေမှာတော့ဒီတိုင်းထားလို့ရှိရင်တော့အလဲကားဖြစ်သွားမယ်တဲ့ခရမ်းကျင်တီးကြောက်လောက်တာတို့ခရမ်းကျင်တီးဆော့လောက်တာတို့တွေပြုလုပ်တင်ပါတယ်ဆိုပြီးတော့ရေးထားပါတယ်နောက်ထပ်ပြောပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ခွန်ထွန်းလင်းအောင်ကနေတင်ထားတယ်အာဆီယံအသက်ရှင်ဆုံးမြို့တော်အဖြစ်သတ်မှတ်ခံရလေးရှိတဲ့တောင်ကြီးမြို့ဆိုပြီးတော့ဒါတောင်ကြီးမြို့နဲ့ပတ်သက်တဲ့ဓာတ်ပုံလေးတွေကိုတင်လာတာပါတောင်ကြီးမြို့ကိုလွမ်းနေတဲ့လူတွေအနေနဲ့ရောက်ဖူးခြင်းတဲ့လူတွေအနေနဲ့ချစ်သက်သူတွေအနေနဲ့ကြည့်ဆွရအောင်ဆိုပြီးတော့မြို့လေးကိုတင်လာတဲ့ဓာတ်ပုံလေးတွေပါဓာတ်ပုံပေါင်း6ပုံနီးပါးကိုတင်လာပါလေတောင်ကြီးမြို့ကိုဒါအမြင့်တနေရာကနေရိုက်ကူးထားတဲ့ဓာတ်ပုံတွေကိုတင်လာတာပါလူပေါင်း2500နီးပါးကနေမျှဝေထားပါတယ်လူပေါင်း4000ကျော်ကိုလိုက်လုထားတာကိုလည်းတွေ့ရပါတယ်နောက်တော့ပြပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ MOI web portal မြန်မာကနေတင်ထားတဲ့ COVID-19 ကူးစက်ရောဂါဖြစ်ပေါ်နေချိန်မှာမုံတိုင်းအန္တရာယ်ကိုလည်းသတိပြုလိုက်နာဆောင်ရွက်ကြဖို့အသိပညာပေးထားတဲ့အကြောင်းအရာပါလက်ရှိမြန်မာနိုင်ငံရဲ့ဒါမုံတိုင်းရာသီဟာတော့မိုးဥကာလနဲ့မိုးနှောင်းကာလမှာမုံတိုင်းရာသီဖြစ်ပါတယ်တဲ့ဒါကြောင့်မို့ COVID-19 ကူးစက်ရောဂါဖြစ်ပေါ်နေတဲ့အချိန်မှာຢາດີກາລະອໄລຜິດບໍ່ດັດແດະຕະບົວບີ້ອັນນີ້ແດ່ອັດແລ້ວຈຸດຕິປິສິນຜູ້ດ້ວຍໂປໂມຕະດີພູສ່ອງແຍ່ຜູ້ລູບາແດ່ສຸພິໂຕຈາຈັນຍາແຍ່ຖົກດາດາບາມູລິວະຕາຕະດິນດ້ວຍໂອອະສິນມະປັດນາຖ້າຜູ້ລູບາແດ່ມິມິອ້າຍບໍໂຈຈາຫນາຍແດ່ຕິດປິນຕິດກາຍດ້ວຍໂຄົກດ້ວຍຊິນລິນຖ້າບາແດ່ໂຄວິດ19ກຸສະຍໍກາຜິດບໍ່ອັນນີ້ຈິນຜິດດາຈອງຕັດຫນາຍລູຊິເນາະມິມິອ້າຍຫນາຍດາຄົນລົງນິຖາຍຜູ້ນີ້ອ້າຍອະສောက်ອູ້ດ້ວຍໂລດັນໂມດັນຄັນຫນາຍຜູ້ດ້ວຍຈຸດຕິປິສິນຖ້າບາແດ່မိမိနေအိမ်ဟာလုံခြုံမှုမရှိနိုင်ဘူးယူဆလို့ရှိရင်နေမိသားစုတွေအရေးပေါ်ပြောင်းရွှေ့ဖို့ဘေးလွတ်ကင်းတဲ့နေရာကိုကြိုတင်ရွေးချယ်ထားပါတဲ့အဲ့ဒီနေရာမှာလည်းတယောက်နဲ့တယောက်အနည်းဆုံး3မီအကွာနေထိုင်ရေးကိုဆောင်ရွက်သင့်ပါတယ်တဲ့မိသားစုအလိုက်ကိုတပတ်စာအရေးပေါ်အသင့်အစားစာတွေကိုစေဝါတောက်ကြီးတွေကိုကြိုတင်စုဆောင်ဖို့လည်းလိုပါတယ်မိသားစုတကွဲတကွားစီဖြစ်သွားလို့ရှိရင်လည်းပြန်လည်ဆုံသွင်းနိုင်မယ့်နေရာကိုကြိုတင်တတ်မှတ်ပြီးတော့မိသားစုဝင်အားလုံးသိရှိဖို့လည်းလိုပါတယ်ဒါလေပြင်းတိုက်ခတ်မှုတွေမိုးရွာသွန်းမှုတွေလျှက်စီးလက်တာတွေမိုးချင်းချင်းတွေဖြစ်ပေါ်နေချိန်မှာဖုန်းတွေကိုအသုံးမပြုပါနဲ့ဆိုပြီးတော့လည်းဒါလူမှုဝန်ထမ်းကစေရေးနဲ့ပြည်နယ်နေရာခြားတိုင်းဝန်ကြီးဌာနကနေထုတ်ပြန်ထားတာကိုတွေ့ရပါတယ်။နောက်ထပ်ပြပြပေးခြင်းနဲ့ဗီဒီယိုဖိုင်လေးတစ်ခုကတော့ဒါမတန်ဆွမ်းတဲ့လူတွေအနေနဲ့ဝီးချဲကိုကားမောင်းနေစဉ်မှာအလွယ်တကူအသုံးပြုလို့ရမယ်ဆိုတဲ့ဗီဒီယိုဖိုင်လေးပါ။ဒါကတော့ Start Up Selfie ဆိုတဲ့အကောင့်ကနေတင်လာပါတယ်။ဒါနိုင်ငံတကာမှာတော့ဒီလိုဝီးချဲကိုကားရဲ့နောက်ဖုံးထဲမှာထည့်ပြီးတော့ဒါကားမောင်းတဲ့လူကကျောင်းမသားဆွမ်းဖြစ်လို့ရှိရင်ဒါကားမောင်းတဲ့လူကိုကားပေါ်ကဆင်းတဲ့ချိန်မှာအလွယ်တကူဆင်းလို့ရအောင်ပြုလုပ်ထားတယ်ဆိုတဲ့ဒီပညာလေးတစ်ခုပါဒီ beautify လေးကိုတော့လူပေါင်း 8,000 နီးပါးကိုမျှဝေထားပါတယ်လူပေါင်း 4,000 နီးပါးကိုကြည့်ရှုတာကိုလည်းတွေ့ရပါတယ်ကိုယ်တိုင်ခန်းစားကြည့်ရှုနိုင်ပါတယ်သူတွေ online ကနေနောက်ဆုံးပြပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ချမ်းသာထွန်းဆိုတဲ့ account ကနေတင်လာတဲ့ဒါကလေးငယ်လေးတယောက်ကနေစောင့်တီးပြီးတော့ကလေးငယ်လေးတယောက်ကနေတချင်းဆိုနေတဲ့ဒီရတနာပုံဆိုတဲ့တချင်းလေးအကြောင်းပါဒါကတော့စောင့်တီးတန်းဆော့ကြတဲ့ဗျာဆိုပြီးတော့ချစ်စရာကောင်းတဲ့ video file တစ်ခုလည်းဖြစ်ပါတယ်ဒီ video file လေးကိုတော့လူပေါင်း 4,000 ကျော်ကိုမျှဝေထားပါတယ်လူပေါင်း 5,000 နီးပါးကနေကြည့်ရှုတာကိုလည်းတွေ့ရပါတယ်ဒီ video file ကြည့်ရှုရင်လည်းပဲသူတွေ online ကနေနှုတ်ဆက်လိုက်ပါတယ်ဒီ video ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်ကထွန်းထွန်းသိမ့်ပါ